ဟုတ်ကဲ့ပါမော်နိုင်ငံရေးကျင်းသားဟောင်းနိုင်ရက်ခကိုတွေ့ဆုံမေးမြန်းချိန်မှာအခုလိုပြောဆိုလိုက်တာပါခစ်စနစ်ကိုအဓိကပြောင်းလဲပေးတဲ့ပြည်သူတော်အဓိကအကြံပါတော့ပြည်သူတွေကကောင်းငင်ဘုံကဘုရားတခင်ကဟန်ရှင်ပြေးမှပြောင်းမယ်ဆိုတဲ့အယူဆကိုဖျောက်ဖျက်ပြီးတော့မိမိတို့ဒါလည်းပြည်သူတွေကမိမိတို့ကလည်းအရှင်တခင်ဖြစ်တဲ့အယူဆကိုเนาะကင်ဆွဲပြီးတော့ကတက်ညီလက်ညီနဲ့ပြောင်းလဲပြီးစူးစမ်းမယ်ဆိုရင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ခစ်ပြောင်းစနစ်ကောင်းစနစ်ပြောင်းဟာလဲမတွေ့ဖြစ်လာမယ်ရှေ့အနာကကျွန်တော်တို့ရဲ့အနာကကလည်းဒါရဖြောက်ပြီးတော့အနာကဖြစ်မှာပေါ့เนาะအလုံးပြည်သူတွေကဝိုင်းပြီးစူးစမ်းပြီးပြောင်းလဲခြင်းနေဆိုရင်အေချမ်းတာယာပြီးပြောဆိုစရာကောင်းတဲ့အနာကကိုဖြစ်လိမ့်မယ်လို့ယူကြည်တာပေါ့เนาะမကြာခင်ကထောင်ကနေလွတ်မြောက်လာခဲ့တဲ့မွန်နိုင်ငံရေးကျင်းသာနိုင်ရက်ခနဲ့နိုင်မျိုးသွေးတို့ဟာသူတို့ရဲ့မိခင်ပါတီဖြစ်တဲ့မွန်လက်နက်ကင်တပ်ဖွဲ့မွန်ပြည်သက်ပါတီမှပြန်လည်သွားရောက်ပြီးတာဝန်တွေထမ်းဆောင်နေကြပါပြီ။အဲကျွန်တော်တို့နှစ်ယောက်ဟာကျွန်တော်နဲ့ကိုမျိုးသွေးက29 5လပိုင်းမှာဌာနချုပ်ကိုဟိုလည်းပေါ့နော်ဒီရေးကနေတော့17နိုင်လောက်ထပ်တာဌာနချုပ်ကိုအမှ6နိုင်လောက်မှာရောက်တယ်။3ရက်နေမှာကြာတော့ဘုလုံးမှုဆောင်ရှိတဲ့ဘုလုံးမှုဆောင်ကိုရောက်တဲ့က6ရောက်နေကျွန်တော်တို့2ရောက်ပါလေအဲမှာပြည့်လျော်တဲ့တာဝန်ကိုအားဆောင်မယ်လို့ကျွန်တော်ပြောတာပေါ့နော်အဲမှာကျွန်တော်ကိုဟိုစီယုံရေးဌာနဒုတိယတာဝန်ခံနေတဲ့အဲမှာတာဝန်ပေးတယ်ဒီမျိုးသွေးကိုကြာတော့အဲမှာဒီကမော်လမြိုင်မှာရှိတဲ့ဒီပါတီဌာနဝဲမှာပေါ့နော်စူပေါင်းရုံးမှာအဲမှာကိုဝေးရေးဌာနတို့မဟုတ်ကြေးဌာနတို့ကူကူမှာပြည်လော်တဲ့နေရာမှာဟိုလုံးမှုဆောင်နဲ့တလားညီကနေဒီနေရာနဲ့တနေရာမှာတောင်းဝန်ပေးဖို့အဲ့လိုဟိုလုံးမှုဆောင်ကချမှတ်ခဲ့တာပေါ့နော်လက်ရှိအချိန်မှာတော့မွန်မျိုးသမီးဖွဲ့တွေမွန်လူငယ်တွေနဲ့မွန်ပြည်သူလူထုတွေဟာအရင်ကတည်းကနိုင်ငံရေးလှုပ်ရှားမှုတွေပိုလှုပ်လာတယ်လို့သူကပြောသွားခဲ့ပါတယ်ကျွန်တော်မောင်တူးပါညီရင်ကျွန်တော်တို့အနေနဲ့ကတော့ဒါလည်းတလားကြော်အတွင်းမြင်ရတာကတော့လူငယ်တွေဖွဲ့တွေရောအမျိုးသမီးဖွဲ့တွေရောနော်လူလူလူစားမွန်လူလူလူစားဖွဲ့တွေရောဆိုင်ရဆိုင်ရတက်တက်ကြွကြွနဲ့လှုပ်ရှားတာဒီနှုံတိုင်းဒီရေစီးတိုင်းမှာနော်တက်ညီလက်ညီနဲ့ကြိုးကြိုးကြိုးပန်းပြီးတော့လှုပ်ကြမယ်ဆိုရင်ကျွန်တော်တို့လူချင်းနဲ့ကိုမျိုးရာကိုကျမကိုဗန်ဒီဝေးဆိုတဲ့ကိုမျိုးရာမနိုင်ကိုလွဲမသွေမဟုတ်ချရောက်မယ်လို့